아람들이 KSS 디디엠 님에게도 그만한 구독 나눠 레뷰 님이 오케이 봐 디니 전화가 전화 연락이 마 연구 시판 등으로 전화 또 봐가 오케이 봐 전화 디니 디 예멘 디마 라이오 수위야 저희 아 전화 후 이게 세번 줄라이 마 디 따마가 몇 개 미오 치대 따마가 디디네 나요 치대 리뷰에 가마 야마 디 전화 시우디디 따마가 전화 시우디디 디아 쇠소 진 캐야바리 뽑아 쓰고네 다오 전화 후 람마캐 후 수레 저 다 전화 후 라비오 산하 토고라 피디 디모크레디 산이 산이 오야네 문이로 노예미야 주로도 ကျွန်တော်တို့ကို22ရက်နေ့ယုံကြည်စာပြီးတော့ဟိုဆစ်မယ်လို့ပြောပါတယ်အဲ့ဒါအကြောင်းကြားတာလေဒီအမှုကိုဘယ်လိုရင်ဆိုင်မလဲဆိုတော့ကျွန်တော်နဲ့ကိုဆိုင်သူ့ဟိုဒီရန်ကုန်ရှိပိုင်းတက္ကသိုလ်တောင်းတာတမကအဖွဲ့ဝင်ဖြစ်တဲ့အတွက်ဒီအဖွဲ့အမှုကောင်ကြီးရဲ့ဆုံးဖြတ်ချက်အတိုင်းအမှုရင်ဆိုင်ရမယ်ဆိုပြီးတော့ကျွန်တော်တို့ဒီမိခင်ဖွဲ့စည်းကနေသားတဲ့ပြောထားတာရှိပါတယ
့တောင်းတာတမကအလုံးမှုကောင်ဖွဲ့ရဲ့ဆုံးဖြတ်ချက်တိုင်းရက်တည်ပါတယ်။ကျွန်တော်တို့နိုင်ငံမှာတော့ဒီဆက်ရနာရှင်စနစ်အမြင့်မပြတ်သေးရင်တော့ဒီလိုဖြစ်စဉ်တွေရှိနေမှာပဲ။ဒီအခုချိန်မှာမဟုတ်ဘူး။နောက်ဒီစနစ်ကြီးအမြင့်မပြတ်လို့ရှိရင်နောက်လာမယ့်နေ့တွေနေ့တွေမှာလည်းနောက်ထပ်တောင်းတာမျိုးစက်တွေထပ်ပြီးတရားစွဲခံရမှာပဲ။မတရားဖန်ဆီးထောက်ကြခံရမှာ။ဒီကတော့ကျွန်တော်စနစ်ကိုတိုက်နေတာဖြစ်တယ်။အဲ့တော့ဒီစနစ်ကိုတိုက်တဲ့ဟိုအဖွဲ့အစည်းချင်းတူတယ်ဥတီချက်တူတယ်ဆိုတော့ပူးပေါင်းပါဝင်ပေးတာမျိုးလို့ကျင်တယ်။ရင်ကြားစီရေးတို့တော့ရန်သူကိုမျက်စာပစ်တာမျိုးလို့ဒါမျိုးလုပ်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့ဒီကိုအင်အားကိုဖြုံးလို့ရကိုတက်ကိုပြန်နေတဲ့လုပ်ရမျိုးတွေကိုလည်းမလုံးစေချင်ဘူးကျွန်တော်တို့ဒီမိုကရေစီအားစုတွေအကုန်လုံးကိုဒါဟိုဟာသတိပေးတဲ့အနေနဲ့ပြောတာပါတကယ်တမ်းသတိပေးတဲ့ဆိုတာကလည်းအကယ်၍သာအဲ့လိုလုပ်မယ်ဆိုကျွန်တော်တို့မုတ်ချကြာဆုံးချင်းတိုင်လိမ့်မယ်ဒီဆက်လာရေးစနစ်ကလည်းအရှိတီးတတ်သွားမှာပါတော့ဟိုအကုန်လုံးစုပြီးတိုက်ဖို့လိုတယ်ဟိုကိုတက်ကိုပြန်နေတာဒီဇက်သူသားစားတာမျိုးမလုပ်ကြပါနဲ့လို့ပြောတယ်စစ်တပ်ကတော့ကျွန်တော်တို့ကဘာမှပြောစရာကြီးပြအောင်ငကိုတော့ကတစ်ခါတစ်လျှောက်လုံးမကောင်းခဲ့တဲ့ပုံကိုဖြစ်တဲ့အတွက်မကောင်းတာကိုဒီလူကြီးကမကောင်းတဲ့လူကမကောင်းတဲ့လို့လုပ်တာကိုသူကြီးပြောစရာမရှိဘူးအဲ့ဒါကိုကျွန်တော်တို့ကဆက်ပြီးပြောတာတော့